EIS အစိုးရဘင်္ဂလီအကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုဖြစ်စဉ်ပြီးတဲ့နောက်မောင်တော်ဒေသမှာနိုင်ငံသားစီစစ်ခံရမဲ့သူတွေကင်ဆောင်တဲ့ကဲ NVC ကိုထုတ်ပြီးလျက်ရှိရာ၄ဘက်အတွင်းလူဦးရေ600ကျော်လာရောက်ထုတ်ယူပြီးဖြစ်တယ်လို့သိရပါဗျ။ National Verification Card NVC တွေကိုကွင်းစင်းထုတ်ပြီးလျက်ရှိရာမှာမောင်တော်မြို့နယ်ရွှေစားကျွရအုပ်စုမှာအော်တိုဘာလ12ရက်နေ့ကစတင်လုံဆောင်ပေးခဲ့ပါဗျ။ဒီလိုဆောင်ရွက်ပေးရမှာနိုဝင်ဘာလ10ရက်နေ့နံနက်ပိုင်းအထိကတ်လုတ်ပြီးသူစုစုပေါင်း615ဦးရှိရလို့ပြည်နယ်လဝကထံကသိရပါဗျ။အခုလို MVC ကိုထုတ်ပေးရမှာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနရခိုင်ပြည်နယ်ဦးစီးမှုညွှန်ကြားရေးမှူးဦးအောင်မင်းကိုရိုင်းကွင်းစင်းဆောင်ရွက်နေပြီးမောင်တော်မြို့အနီးဘင်္ဂလီအများစုနေထိုင်တဲ့ရွှေစားကျွရအုပ်စုမှရှိတဲ့ဘင်္ဂလီနဲ့ဟိန္ဒူဘာသာဝင်တွေကိုထုတ်ပေးလျက်ရှိရလို့သိရပါဗျ။မောင်တော်မြို့နယ်တမိုင်ကွာမှာရှိတဲ့ရွှေစားကျွရအုပ်စုရွာ3ရွာမှာအိမ်အားစု450ခန်းကလူရေ3500ကျော်ကို MVC ကတ်တွေထုတ်ပေးနေရဖြစ်ပြီးမြန်မာနိုင်ငံမှာနေထိုင်သူတွေအနေနဲ့မြန်မာနိုင်ငံမှာနေထိုင်ကြောင်းသက်သေခံကတ်ပြားတစ်ခုခုကင်ဆောင်ရမှာဖြစ်ကနိုင်ငံသားစီစီရေးလုပ်ငန်းစဉ်အတွက် MVC ကတ်ဟာပထမဦးဆုံးအဆင့်ဖြစ်တယ်လို့သိရပါဗျာ။အဲ့ဒီ MVC ကပ်ပြားထုတ်ယူကင်ဆောင်ပြီးမှသာနိုင်ငံသားစီစီရေးလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်နိုင်မှာလည်းဖြစ်ပါတယ်။ MVC ကပ်ထုတ်ပေးတာဟာနိုင်ငံတော်ရဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပြီးတစ်ဖက်နိုင်ငံကခိုးဝင်သူနဲ့မြန်မာနိုင်ငံမှာနေထိုင်သူတွေကိုခွဲခြားနိုင်မှုလုပ်ငန်းစဉ်တစ်ခုသာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင် MVC လာလုပ်သူတွေကို Biometric System နဲ့လက်ဝဲမျက်လုံးတို့ကိုမှတ်တမ်းတင်ထားပြီးလည်းဖြစ်ပါတယ်။မောင်တော်မြို့နယ်အလဲတန်းကျော်ကျွရမှာ MVC ကပ်တွေကိုတအိမ်တက်တအိမ်စင်းကွင်းစင်းဆောင်ရွက်မှုကိုဖေဖော်ဝါရီလအတွင်းကပြုလုပ်ခဲ့သေးတယ်လို့သိရပါတယ်။ရခိုင်ပြည်နယ်မှာနိုင်ငံသားစီစစ်ခံယူရမယ့်သူရဲ့တက်တေကံကပြ MVC တွေကိုထုတ်ပေးနိုင်ရေးအတွက်နယ်လှည့်ကွင်းစင်းဆောင်ရွက်သွားမယ့်ဥဆောင်အဖွဲ့တစ်ဖွဲ့ကိုတော့နိုင်ငံတော်သမ္မတဦးထင်ကျော်ရဲ့အမိန့်နဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့ကလေးကဖွဲ့စည်းခဲ့တာဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်အတွင်းမှာ2015ခုနှစ်မေလ31ရက်နေ့ကတပ်တန်းကုန်ဆုံးသွားခဲ့တဲ့အရင်က White Cat ခေါ်ယာယီတက်တေကံလက်မှတ်တွေကိုပြန်လည်အနှံထားသူကတော့၄သိန်းနီးပါးရှိခဲ့ပြီးနောက်ပိုင်း MVC တွေကိုထုတ်ပေးခဲ့ရမှာတော့2019ခုနှစ်ဇန်နဝါရီလအထိ6000ကျော်ကိုသာထုတ်ပေးထားရသေးတာဖြစ်တယ်လို့သိရပါဗျ။